အားလုံးဝင်မင်္ဂလာပါဒါတော်ဖေ့ချ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ထူးဆန်းသောလူနာများအပိုင်းနှစ်ကိုပြပြပေးသွားမှာဖြစ်ပါတယ်ဒီနေ့ပြပြပေးမယ့်အကြောင်းအရာကတော့နှလုံးထဲကိုဘီလက်မြေတွေထိုးဖောက်ဝင်ရောက်သွားပေမဲ့အသက်ပြန်ရှင်ခဲ့တဲ့လူနာတယောက်အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဆရာအောင်နှစ်ယောက်ပူးပေါင်းပြီးတော့သင်ကြားပေးနေတဲ့ ဒီတိရကတော့2018ခုနှစ်မှာဖြစ်ပျက်ခဲ့တာပါအတန်း50ချောင်းနဲ့ရွယ်ရှိတဲ့အမျိုးသားတယောက်ဟာအသက်ရှူကျက်လို့မောလို့ရပတ်အောင်လို့ဆိုပြီးတော့ပြင်သစ်နိုင်ငံကစေယုံတရုံရဲ့အရေးပေါ်ဌာနကိုရောက်လာခဲ့တာပါအရေးပေါ်ဌာနကိုရောက်တော့ဆရာအောင်တွေကအစ်ဆွေးတက်မှန်တို့ကွန်ပျူတာတက်မှန်တို့ရိုက်ကြည့်လိုက်တဲ့အခါမှာလူနာရဲ့နှလုံးအတွင်းထဲမှာပုံမှန်မဟုတ်တဲ့ပြင်ပရောက်ထူတစ်ခုကိ
ဆိုရင်လူနာရဲ့အသက်အန္တရာယ်ကိုထိခိုက်နိုင်တဲ့အတွက်ဆရာဝန်တွေကအရေးပေါ်နှလုံးခွဲစိတ်မှုကိုပြုလုပ်ခဲ့ရပါတယ်အဲ့ဒီခါမှာတွေးလိုက်ရတာကတော့ခုနကမခွဲစိတ်ခင်မှာဓမ္မမှာတွေးရတယ်ပြင်ပရဝတ္ထုပစ္စည်းဆိုတာကတကယ်တမ်းတော့လေးလက်မအရှိရှိတဲ့ဘီလက်မြေရဲ့အချောင်းဖြစ်နေတာကိုတွေးလိုက်ရတာပဲဖြစ်ပါတယ်ဒီဘီလက်မြေအချောင်းဟာနှလုံးထဲကိုဘဲကနေရောက်လာလဲဆိုတာကိုအား
ပြုလုပ်ထားတာပါ။ဘာကြောင့်လဲဆိုတော့ဒီလူနာဟာကြော်ရိုးစစ်အယိုးကြည်တဲ့ယောဂါကိုခံစားနေရလို့ပဲဖြစ်ပါတယ်။ဒိုင်ဖိုပလက်စတီဆိုတာကကျေမွပျက်စီးသွားတဲ့ကြော်ရိုးစစ်နေရာမှာဘီလက်မြင်တဲ့အစာထိုးတဲ့ခွဲစိတ်မှုပဲဖြစ်ပါတယ်။ဒီနေရာမှာအသုံးပြုတဲ့ဘီလက်မြင်ဆိုတာကတော့အစာအုံနဲ့တိဆောက်တဲ့အခါမှာအသုံးပြုတဲ့ဘီလက်မြင်မျိုးမဟုတ်ပါဘူး။လူသားတွေမှာအသုံးပြုဖို့အ
ခုကိုခံစားခဲ့ရပါတယ်။အဲ့ဒါကတော့ခါယိုးစင်းနေရာမှာအစာထိုးမဲ့ဘီလက်မြေအရေတွေဟာတွေးကြောတွေကိုစိတ်ဝင်သွားပြီးတော့နှလုံးစီအရောက်မှာတော့အခဲပုံစံပြောင်းသွားတာပဲဖြစ်ပါတယ်။ဘီလက်မြေအရေတွေဟာစီစဉ်ခဲ့တဲ့တွေးကြောရဲ့ပုံစံအတိုင်းရှေးမျိုးမျိုးအချောင်းလေးဖြစ်သွားပြီးတော့နှလုံးနဲ့အဆုတ်ရဲ့နံရံတို့ကိုထိုးဖောက်မိနေတာပဲဖြစ်ပါတယ်။ကံကောင်းတာကတော့ဆရာအောင်လေးဟာနှလုံးမှာစိုက်ဝင်နေတဲ့လေလံမအရွယ်ရှိတဲ့ဘီလက်မြေအချောင်းကိုအောင်မြင်စွာဖယ်ထုတ်နိုင်ခဲ့တာပဲဖြစ်ပါတယ်။နှလုံးခွဲစိတ်ပြီးတော့တလားအကြာမှာတော့လူနာဟာပုံမှန်အတိုင်းနေပြန်ကောင်းနေပြီးတော့နောက်ဆက်တွဲဆိုးကျိုးတွေဘာမှမခံစားရတော့ဘူးလို့သိရပါတယ်။ဒီဖြစ်ရက်မှာကျွန်တော်တို့သင်္ကန်းစာယူစရာကတော့မြေတိခွဲစိတ်မှုမဆိုခွဲစိတ်မှုရဲ့နောက်ဆက်တွဲဆိုးကျိုးဆိုတာရှိနိုင်တာပါပဲ။အရင်တုန်းကဘလောက်ပဲအောင်မြင်ခဲ့တဲ့ခွဲစိတ်မှုဖြစ်ပါစေခွဲစိတ်မှုရဲ့နောက်ဆက်တွဲဆိုးကျိုးဆိုတာကတော့အနေနဲ့အများရှိနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မယ်ဆရာဦးနေဟာခွဲစိတ်မှုတစ်ခုပြုလုပ်တော့မယ်ဆိုရင်လူနာကိုခွဲစိတ်မှုရဲ့အကောင်းအကျိုးဆိုးကျိုးတွေကိုသိချာရှင်းပြပြီးတော့လူနာစီကသဘောတူညီမှုလက်မှတ်ကိုရယူကြတာပဲဖြစ်ပါတယ်။